မင်္ဂလာပါအောင်ပန်းဖြူ channel မှာကြိုဆိုပါရစေခုပတ်မှာတော့မြို့ရောနယ်ပါခက်စားနေတဲ့ plastic ဆိုင်ပုတ်ပြုလုပ်ပုံအစစ်အစစ်ကိုတင်ဆက်လိုက်ပါတယ်2ပေ3ပေ site ထဲမှာအခုလိုကွန်ပျူတာနဲ့စာစီပါတယ်စာတွေကို print ထုတ်ပြီးအခုလိုကက်ကြီးနဲ့ညှပ်ပါတယ်ဒီစလုံးအတိုင်းတီးမှာဖြစ်ပါတယ်
ကကြီးနဲ့ညက်ပြီးသားစလုံးတွေကိုကော်ပြားပေါ်မှာအခုလို ATM ကော်နဲ့ကတ်လိုက်ပါတယ်အခုတော့ဒိုင်းလွှားနဲ့ပြီးဖြတ်နေတဲ့အပိုင်းမှာဒိုင်းလွှားနဲ့လှိဖြတ်ပြီးသားစလုံးတွေကိုတစည်းအမျိုးမျိုးနဲ့အခုလိုချောကင်ပေးရပါတယ်ဒါမှလက်ရကောင်းလက်ရတန့်ကိုရရှိမှာဖြစ်ပါတယ်လှိဖြတ်ပြီးသားစလုံးတွေချောကင်ပြီးသားစလုံးတွေကို
composite ပြားပေါ်မှာကျွန်တော်ကပ်ပါတယ်အဆုံးသက်ဆိုင်းပုတ်လေးကိုလည်းဖော်ပြလိုက်ပါတယ်အခုတော့ဒီလောက်ပါပဲအားလုံးပဲရွှင်လန်းချမ်းမြေ့ကြပါစေ